ครับเจ้าน้องนามเอยก็ล้วนหมองๆဖြစ်ပါတယ်ကျွန်တော်က1998ခုနှစ်မှာကျွန်တော်ခရစ်တော်ကိုစပြီးတော့มาယုံခဲ့တာပါကျွန်တော်လူမျိုးအပြည့်ဆိုရင်ကျွန်တော်ဗမာလူမျိုးစစ်စစ်ပါအဖေဗုဒ္ဓဘာသာအမေဗုဒ္ဓဘာသာကျွန်တော်ရဲ့အမေဆိုရင်အခုချိန်ထိမပြောင်းလဲသေးပါဘူးသူကနဂရောအခုချိန်ထိနဂရောပဲเนาะနဂရောပါအဲကျွန်တော်ခရစ်တော်ကိုဘယ်လိုစတွေ့လဲဆိုတော့ကျွန်တော်1998ကျွန်တော်တို့ဒီဒီဇင်ဘာလမှာပေါ့နော်ကျွန်တော်တငယ်ချင်းတယောက်အားဖြင့်ကျွန်တော်ဖခင်ကြောင့်ရောက်တယ်ရောက်တဲ့အခါမှာအဲဆရာကြီးကတရားဟောတယ်အာယေရှုခရစ်တော်ကအသက်ရှင်နေဖခင်ဖြစ်တယ်ပြီးတော့မှယေရှုခရစ်တော်ဖခင်ကအဲသူ့ကိုယုံကြည်တဲ့လူတွေတည်လွန်တော်လဲအသက်ရှင်လိမ့်မယ်ဆိုပြီးတော့မှကျွန်တော်တို့ကိုစပြီးတော့မှဒီခရစ်တော်ရဲ့တည်င်းစကားကိုကျွန်တော်တို့ကိုပြောပြပါတယ်ယေရှုခရစ်တော်ကဒီနေ့အပြစ်ရှိတဲ့သူတွေကိုကယ်တင်ဖို့ရန်အတွက်လောကကိုကြွလာတယ်ဒီနေ့သူ့ကိုယုံကြည်တဲ့သူတွေကတည်လွန်တော်လဲအသက်ရှင်မယ်ဆိုပြီးတော့မှကျွန်တော်တို့ကိုစပြီးတော့တည်င်းစကားကိုကြားပါတယ်ဒါပေမဲ့ကျွန်တော်တို့ဆက်ချက်ပြီးတော့မှတန်းပြီးတော့ကျွန်တော်တို့မယုံပါဘူးတန်းပြီးတော့မှကျွန်တော်တို့လက်မခံပါဘူးကျွန်တော်ဘယ်လောက်ထိကျွန်တော်တို့လောက်ခဲ့တယ်လဲဆိုရင်အဲဒီနေ့ကျွန်တော်တို့ခုကျွန်တော်တို့ရဲ့အတင်းဥဆရာပါနော်ကျွန်တော်အတင်းဥဆရာအရင်ကိုပဲကျွန်တော်တို့ခဲနဲ့ထူတဲ့အဆင့်ထိကျွန်တော်တို့လောက်ခဲ့ပါတယ်ဘာကြောင့်လဲဆိုတော့နေ့တိုင်းကျွန်တော်တို့ကလာကျင်တာကလူငယ်တပါဝပြောကျင်တယ်ပါကျင်တယ်ခတာတီးကျင်တယ်တချင်းဆိုကျင်တယ်ကမာလေးတွေနဲ့ကျွန်တော်တို့ကဟီလာဝါလာကျွန်တော်လောက်ချင်တယ်ဒါပေမဲ့ကျွန်တော်ကြားနေရတဲ့အရာကကျွန်တော်တို့လုပ်ချင်တဲ့အရာနဲ့တခြားစီဖြစ်နေတာကျွန်တော်ကြားနေရတာကနေ့တိုင်းဒီခရစ်တော်ကဒီနေ့လူသားအလုံးရဲ့ဖန်ဆင်းခြင်းဖြစ်တယ်ကယ်တင်ခြင်းဖြစ်တယ်သူ့ကိုယုံကြည်တဲ့သူတွေကဘယ်တော့မှအပင်ငယ်ကိုမတော်တော့ဘဲနဲ့ဘုရားသခင်နိုင်ငံတော်ထဲမှာဝင်စားရမယ်ဒါတွေပဲကြားတဲ့အခါမှာကျွန်တော်စိတ်ညစ်လာတယ်စိတ်ဆိုးလာတယ်စိတ်တိုးလာတယ်ဆိုတော့နောက်ဆုံးပဲကျွန်တော်တို့အဲတင်းဥဆရာအိမ်ကိုပဲကျွန်တော်တို့ခဲနဲ့ထုတဲ့အဆင့်ထိကျွန်တော်တငယ်ချင်းတွေလောက်ခဲ့ပါတယ်လောက်ခဲ့တယ်ပြီးတော့မှကျွန်တော်ဒါနဲ့ကျွန်တော်ဆရာကအမြဲနဲ့ကျွန်တော်တို့ကိုဗာပြောလဲဆိုတော့ကဲဟုတ်ပြီမင်းတို့ဒီခရစ်တော်ရဲ့အကြောင်းကိုငါကပြောပြီးပြီကောင်းတာမကောင်းလားဆိုတာကမင်းတို့ကိုယ်တိုင်မြည်းဆန်းကြည့်မှပဲမင်းတို့သိမယ်ဆိုပြီးတော့မှကျွန်တော်တို့ကိုပြောတဲ့အခါမှာဟင်းကောင်းခွက်ဒီနေ့ငါမှဟင်းမှချက်သားဟင်းချက်ထားတယ်ဒီဟင်းစားကြည့်ပါမစားဘဲနဲ့ဒီဟင်းရဲ့အရာတာကိုမင်းတို့သိမှာမဟုတ်ဘူးဒါကြောင့်မင်းတို့ထာဝရဘုရားရဲ့ကောင်းမြတ်တော်မူသည့်အကြောင်းကိုမြည်းဆန်း၍သိမှတ်ပါဆိုပြီးတော့မှကျွန်တော်တို့ကိုနောက်ဆုံးစကားပြောခဲ့တယ်ပြောတဲ့အခါမှာတနေ့ကျွန်တော်တို့ဒီဇင်ဘာဒီရက်ကြီးမှာပဲကျွန်တော်တင်တန်းတစ်ခုအတင်းတော့မှလာလို့တယ်လို့တဲ့အခါမှာနောက်ဆုံးနေ့မှာကျတော့ကျွန်တော်တို့ကိုဒီစက္ကပ်ခိုင်းတယ်ခရစ်တော်ကိုယုံကြည်ခြင်းတဲ့လူများရှေ့ကိုထွက်လာပါဆိုပြီးတော့မှကျွန်တော်တို့ကိုစပြီးတော့မှမိတ်ဆက်တဲ့အခါမှာကျွန်တော်စိတ်ထဲမှာတစ်ခုပါလာလဲဆိုတော့ဒီဘုရားသခင်တကယ်ပဲအသက်ရှင်နေဘုရားတကယ်ပဲဆရာပြောတဲ့အတိုင်းပဲဒီဘုရားကလူတွေကိုကယ်တင်တဲ့ဖခင်ပြီးတော့မှဒီဖခင်ကတကူရှင်တကူကြီးတဲ့ဖခင်ဖြစ်တယ်ဆိုလို့ရှိရင်နမိတ်လက္ခဏာတစ်ခုခုတော့ပြရမယ်ပြလို့ရှိရင်တော့ငါဒီဖခင်ကိုလုံးဝယုံကြည်မယ်ဆိုပြီးတော့မှအဲဒီကစိတ်နဲ့ကျွန်တော်ဆူတောင်းခံဖို့ရှေ့ကိုထွက်လိုက်တယ်ထွက်လိုက်တဲ့အချိန်မှာပဲတကယ်ကျွန်တော်မီးတွေလည်းလာနေတဲ့အချိန်မှာမျက်စိထဲမှာအလင်းတန်းတစ်ခုနဲ့ဒီလိုဖြတ်ဆိုတော့ရှိရနေပြီးတော့မှကျွန်တော်ထင်းထင်းရှားရှားအလိုလင်းတန်းတစ်ခုပေါ့နော်ထင်းထင်းရှားရှားကျွန်တော်မျက်စိရှိမှလို့ဖြတ်သွားတယ်ဖြတ်သွားတဲ့အခါမှာကျွန်တော်ဗာခံစားလိုက်လဲဆိုဟောဒါပါလေတရားဥက္ကမြတ်ဓမီနဲ့ထိုးသလားဆိုပြီးတော့မှကျွန်တော်ဇဝေဇဝါဖြတ်သွားတယ်ဇဝေဇဝါဖြတ်သွားတဲ့အခါမှာကျွန်တော်စီဝေပြီးတဲ့အခါမှာဆူတောင်းကကြပြီးတဲ့အခါမှာဆရာကိုပြောပြတယ်ဆရာကကျွန်တော်ဒီလိုခံစားရတယ်ဒီလိုအလင်းတန်းတစ်ခုနဲ့ဆရာကဗာပြောလဲဆိုတော့ဖရာသခင်ကအလင်းဖြစ်တယ်သူ့ရဲ့သားသမီးတွေကိုအလင်းအားဖြင့်အလင်းတော်ထဲမှာဘုရားသခင်ကသူ့ရဲ့သားသမီးတွေကိုဆွဲခေါ်တယ်။မင်းဘယ်လိုခံစားရလဲ။ကျွန်တော်ချက်သိနေရန်ထားတယ်။အေးအဲ့ဒါဘုရားကမင်းကိုတက်တည်ထူတာပဲ။ဆိုတော့ခါမှာကျွန်တော်နှလုံးသားအိုက်မှာလုံးဝကြေကွဲပြီးတော့မှကျွန်တော်လုံးဝမနေနိုင်တော့ဘဲနဲ့အော်ဘုရားသခင်တကယ်ဟုတ်ပါလားအသက်ရှင်နေဘုရားဖြစ်ပါလား။ဒီနေ့အဲ့ဘုရားသခင်ကတကယ်ပဲကျွန်တော်တို့ခေါ်တဲ့ခါမှာထူတဲ့ဘုရားကျွန်တော်တောင်းတဲ့ခါမှာနဗိလက္ခဏာပြုတဲ့ဘုရားဖြစ်ပါလားဆိုပြီးတော့မှကျွန်တော်နှလုံးသားအကျွမ်းမဲနဲ့အဲ့ဒီအချိန်ကနေစပြီးတော့မှကျွန်တော်ခရစ်တော်ကိုလုံးဝယုံကြည်လိုက်တယ်။ယုံကြည်ပြီးတဲ့ခါမှာကျွန်တော်အမေကကျွန်တော်အမေကနဂရောနာဟောတယ်ပေါ့နော်။နဂရောဖြစ်တယ်။နဂရောဖြစ်တဲ့ခါမှာကျွန်တော်မပြောရဲဘူးအယုံ။အာလုံးဝကျွန်တော်မပြောရဲဘူး။မပြောရဲပေမဲ့ကျွန်တော်နေ့တိုင်းအဲ့ပံဖျားเจ้าမှာပဲသွားတယ်အဲ့မှာပဲကျွန်တော်တို့နေတယ်နေ့တိုင်းသွားတဲ့ခါမှာပတ်ဝန်းကျင်ကနေပြောပြောတာဟိုမှာဒေါ်ကြည်သိန်းခမရသားကတော့ဟိုမှာချင်းနေအဖွဲထဲမှာရေနှစ်ပြီးရေနှစ်တဲ့အဖွဲထဲမှာရောက်နေတယ်ရှင်ကတော့ဒီမှာတမျိုးလုံးကိုပတ်ပြီးတော့မှသူများတွေကိုဒီ
ကူညီတယ်သူများတွေကိုနတ်အားဖြင့်လှူဆောင်ပေးတယ်ဒါပေမဲ့ရှင်သာကတော့ဟိုမှာချင်းပါတာထဲမှာရင်နှစ်နေပြီရှင်တိလာဆိုတဲ့ခါမှာအမေကတတိယကျွန်တော်အိမ်ရောက်တဲ့ခါမှာစိတ်ဆိုးပြီးတော့မှကျွန်တော်ကိုဟုတ်လားနင်းအခုတကယ်ပဲအဲ့ဒီကခရစ်တော်ချင်းပါတာထဲမှာနင်းဝင်ပြီလားငါ့ကိုပြောစမ်းဆိုပြောတဲ့ခါမှာကျွန်တော်တခုပဲပြောလိုက်တယ်အမေကျွန်တော်ချင်းပါတာလည်းဝင်တာမဟုတ်ဘူးကျွန်တော်ခရစ်ယာန်ထဲမှာလည်းဝင်တာမဟုတ်ဘူးကျွန်တော်ကိုဖန်ဆင်းတဲ့ဘုရားကျွန်တော်ကိုကယ်တင်တဲ့ဘုရားစီမှာကျွန်တော်ယုံကြည်လိုက်တာပဲဆိုတဲ့ခါမှာအမေအရင်စိတ်ဆိုးပြီးတော့မှကျွန်တော်ကိုအရင်ရိုက်တယ်ဒါပေမဲ့ကျွန်တော်လုံးဝမနာဘူးကျွန်တော်ဘုရားဩဟုတ်တယ်ကျွန်တော်ကိုယ်ကိုယ်တည်းဘုရားအသက်ရှင်နေဘုရားဖြစ်တယ်ဆိုတော့ကျွန်တော်နှလုံးသားထဲမှာကောင်းကောင်းသိတဲ့ခါမှာအမေကစူတယ်ရိုက်တယ်ချိန်မောင်းနေပဲတကူငါဘုရားကိုပြန်ပြီးတော့မှနေဥချရှင်ကိုဒီနေ့အသက်ရွယ်ထိနေ၁၀ရက်ရောက်ထိဒီဘုရားနဲ့ဒီနတ်တွေနဲ့ငါနင့်ကိုလှုပ်ကြွေးလာတာနင်ကကူတော့ဒီထဲမှာရောက်ပြီလားဆိုပြီးတော့မှကျွန်တော်ကိုပြောတယ်ဒါပေမဲ့ကျွန်တော်အာလုံးဝစိတ်ထဲမှာအရာကိုမခံစားပဲနဲ့ကျွန်တော်ကိုယ်ကိုယ်တည်းဘုရားကအသက်ရှင်နေဘုရားဖြစ်တယ်အသက်ရှင်ပြီးတော့မှကျွန်တော်ကိုကယ်ပြီးတော့မှကျွန်တော်ဝိညာဉ်ကိုအပင်ငရဲကနေကယ်တင်တဲ့ဘုရားဖြစ်တယ်ဆိုတော့ကျွန်တော်ကောင်းကောင်းသိတဲ့ခါမှာကျွန်တော်လုံးဝအဲ့ဘုရားတော်ကိုကျွန်တော်ဂျန်တဲ့အရာတွေကိုဆွန့်လွတ်လိုက်တယ်ဆွန့်လွတ်လိုက်ပြီးတော့မှကျွန်တော်1998ဒီဇင်ဘာ28ရက်နေ့မှာကျွန်တော်နှစ်ချင်းခံပြီးတော့မှကျွန်တော်ဒီနေ့ဆိုလို့ရှိရင်အသက်ဝိညာဉ်အသက်ဆိုလို့ရှိရင်20နှစ်တနှစ်နော်20တနှစ်ထိဘုရားသခင်ကျွန်တော်ကိုပို့ဆောင်လာတယ်ကျွန်တော်အားဖြင့်ကျွန်တော်ညီတယောက်ပြောင်းလဲလာတယ်ကျွန်တော်ညီမိသားစုပေါ့နော်ကျွန်တော်ဇနီးမောင်နှံပြောင်းလဲလာတယ်ကျွန်တော်အမေကတော့အခုချိန်ထိမပြောင်းလဲသေးဘူးဒါပေမဲ့ကျွန်တော်ဘာလုပ်လဲဆိုတော့ပြောင်းလဲပြီးတဲ့ခါမှာပြောင်းလဲပြီးလာတဲ့ခါမှာကျွန်တော်ခရစ်တော်နဲ့ကျွန်တော်တို့အတူတွားလာလောက်လောက်လာတဲ့ခါမှာလူတွေကပြောတယ်ဟာလွင်မောင်ကချင်းဖြစ်သွားပြီလွင်မောင်ကတော့ဟိုမှာခရစ်ယာန်နဲ့ဝင်သွားပြီအာခရစ်ယာန်နဲ့ဝင်တဲ့ခါမှာသူတို့ကလဆာရတယ်အာသူတို့ကထောက်ပံ့ကြေးတွေပေးတယ်အမျိုးမျိုးပြောပြမယ်ကျွန်တော်တို့လာစားလည်းမရပါဘူးထောက်ပံ့ကြေးလည်းမရဘူးဒီနေ့ကျွန်တော်တို့ရတာကဘာလဲဆိုတော့ထာဝရအသက်ဘုရားသခင်ပေးတဲ့ထာဝရအသက်ဒီနေ့ဘယ်တော့မှမတည်တော့မယ့်အသက်ကိုဘုရားကကျွန်တော်တို့ကိုပေးခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ထိုအသက်ကိုကျွန်တော်တို့ရတဲ့အတွက်ကြောင့်မလို့ဘုရားသခင်ပေးတဲ့အဲ့ဒီကအသက်ကခြံတဲ့အရာတွေနဲ့ကျွန်တော်တို့ဘလုံးမကျွန်တော်လဲလို့မရဘူးဆိုတာကျွန်တော်ကောင်းကောင်းသိလာတယ်လူများတွေကအမျိုးမျိုးဝေဖန်တယ်အမျိုးမျိုးပြောတယ်အမျိုးမျိုးကဲရတယ်အမျိုးမျိုးနောက်ရှက်တယ်အာဒီကျွန်တော်တက်တည်ခံမယ်ဆိုလို့ရှိရင်ကျွန်တော်အများကြီးတက်တည်ခံစရာရှိတဲ့ထဲကနေပြီးခဲ့တဲ့ကျွန်တော်တို့နှစ်နှစ်လောက်ကကျွန်တော်ဦးလေးမန္တလေးကနေပြောကျွန်တော်အိမ်ကိုလာတယ်ကျွန်တော်အိမ်ကိုလာတဲ့အခါမှာဗာပြောလဲဆိုတော့ဦးလေးကဝင်ဝင်ချင်းပါပဲဟာငါတူရဲ့မင်းအခုခရစ်ယာန်ဖြစ်သွားပြီဆိုဟုတ်တယ်ကျွန်တော်ခရစ်ယာန်ဖြစ်သွားပြီငါတို့တမျိုးလုံးကဒီဗုဒ္ဓဘာသာမှာစတောင်းဖြစ်ပါလေနဲ့အမေဗုဒ္ဓဘာသာအဖေဗုဒ္ဓဘာသာဖြစ်ပါလေနဲ့မင်းကြမှာဘာလို့ဒီခရစ်တော်ကိုယုံကြည်တာဒီခရစ်ယာန်နဲ့ဖြစ်တာလဲအခုမင်းလှုပ်ဆန်းဒီမှာဘုရားရှင်ရှိတယ်အဲ့ကဘုရားရှင်မှာမင်းဘုရားပန်းဦးတဲရုပ်ထုတဲတဲနေဆိုရင်မင်းကအခုပတ်စံ30ပုံပေးခဲ့မယ်ကျွန်တော်ဦးလေးကအဲ့လိုပြောတဲ့ခါမှာကျွန်တော်တခေါက်မဲပြောလိုက်တယ်ဦးလေးဦးလေးကျွန်တော်30ဦးလေးပေးတော့ကျေစွတ်တဲ့နေဦးလေး3,000ပေးရင်လည်းပဲကျွန်တော်ကိုးကွယ်တဲ့ဖရာကိုဘယ်တော့မှမစွန့်နိုင်ဘူးမလဲနိုင်ဘူးဘာကြောင့်လဲဆိုတော့အဲ့ဖရာကအသက်ရှင်ပြီးတော့မှဒီနေ့ကျွန်တော်ကိုကယ်တယ်ဒီနေ့ကျွန်တော်ရဲ့အသက်ဝိညာဉ်ကိုဖရာသခင်နိုင်ငံတော်ထဲမှာကျွန်တော်တို့တည်သွားတဲ့အခါမှာဖရာရဲ့နိုင်ငံတော်ထဲမှာကျွန်တော်တို့သွားရမယ်ဆိုတော့ကျွန်တော်ကောင်းကောင်းသိတဲ့အခါမှာအဲ့ဖရာနဲ့ကျွန်တော်ဦးလေးပေးတဲ့30လောက်နဲ့ကျွန်တော်လဲလို့မရဘူးဆိုပြောလိုက်ကျွန်တော်ပြပြသားသားပြောလိုက်တယ်။ဘာကြောင့်လဲဆိုတော့ဒီနေ့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားကတကယ်အသက်ရှင်တဲ့ဘုရားဖြစ်တယ်။ဒီနေ့ကျွန်တော်တို့ခေါ်တဲ့ခါမှာထူးတဲ့ဘုရားသခင်ဖြစ်တယ်။ပြီးတဲ့ခါမှာကျွန်တော်တို့ခရစ်ယာန်ကျွန်တော်တို့အနှစ်20ကျွန်တော်တို့ဖြတ်လာတဲ့ခါမှာခရစ်တော်ကိုယုံကြည်တဲ့ခါမှာကျွန်တော်တို့အာချက်ချင်းကျွန်တော်တို့အစဉ်ပြေသွားတယ်။ချက်ချင်းကျွန်တော်တို့အာခေါင်းစားသွားတယ်။ထင်ကြပြီမယ်။ကျွန်တော်တို့ခရစ်တော်နဲ့သွားလာတဲ့ခါမှာကျွန်တော်တို့အမျိုးမျိုးဆင်းရဲဒုက္ခအမျိုးမျိုးအခက်အခဲပြဿနာကျွန်တော်ဇနီးမောင်နှံဆိုလို့ရှိရင်ဒီရခစားမှာကျွန်တော်တို့လုံးဇနီးမောင်နဲ့ဆိုလို့ရှိရင်မိဘတွေကပြစ်ထားတယ်စီမကြည့်ကြဘူးပေါ့နော်သူတို့ခရစ်ယာန်ဖြစ်သွားပြီသူတို့ကသူတို့နေကြပါစီဆိုထားတဲ့ခါမှာကျွန်တော်အရန်ခက်ခဲစွာနဲ့ကျွန်တော်တို့ပင်ပန်းစွာနဲ့ဖြတ်တန်းခဲ့ရတဲ့အချိန်တွေအများကြီးရှိတယ်သို့တော့ထိုဘုရားသခင်ကိုကျွန်တော်တို့ယုံကြည်ကိုးကွယ်တဲ့အတွက်ကြောင့်မလို့ဘုရားသခင်ကအသက်ရှင်တဲ့ဘုရားဖြစ်တဲ့အတွက်ကြောင့်မလို့အခက်ခဲတွေဒုက္ခတွေပြဿနာတွေရှိတော့လဲပဲဘာမှမဟုတ်တကယ်တော့ပေါ့နော်မနေ့ကအကြောင်းအရာတွေကိုဒီနေ့ပြန်စဉ်းစားလို့ရှိရင်တကယ်ပဲအာအိမ်မက်လို့ကျွန်တော်တို့ဖြစ်အောင်ဘုရားသခင်ကကျွန်တော်တို့ကိုအခက်ခဲတွေတဲကနေကြော်ဖြတ်ပေးခဲ့တယ်။ဘာကြောင့်လဲဆိုလို့ရှိရင်ဒီနေ့အဲ့ဘုရားကအသက်ရှင်နေဘုရားဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့ကျွန်တော်တို့ဘဝအသက်တာမှာလည်းတကယ်ပဲ
တကယ်ပဲဒီနေ့ခရစ်တော်နဲ့ရလာတဲ့အခါမှာခရစ်တော်ကိုကျွန်တော်တို့မိမိကဲ့သို့မှရှင်နေတဲ့ကျွန်တော်တို့လက်ခံလာတဲ့အခါမှာဒီနေ့ဖခင်သခင်ပေးတဲ့ညီတခြင်းအခုဆိုရင်ကျွန်တော်ตาနှစ်ယောက်ရပါပြီตาနှစ်ယောက်ဆိုအချီးကောင်းဆိုရင်ကျွန်တော်ကိုရန်ထီတောင်ဖခင်သခင်ပြင်ဆင်ပေးလာပြီဒီနေ့အဲ့ဒီအချိန်မှာကျွန်တော်တို့ဘလို့စားရမလဲဘလို့ဝေးရမလဲဘလို့လုပ်ရမလဲဆိုတာကျွန်တော်တို့ပူပန်နေတဲ့အရာတွေအားလုံးကိုလည်းဘုရားသခင်နဲ့ကျွန်တော်တို့သွာလာလို့ရှာတဲ့ခါမှာဒီနေ့ကျွန်တော်တို့လိုအပ်တဲ့အချိန်မှာလိုအပ်တဲ့အတိုင်းတာကိုဘုရားသခင်ကပြင်ဆင်ပေးတဲ့ဘုရားသခင်ဖြစ်တယ်။ဒီနေ့ကျွန်တော်တို့အခုချိန်ဆိုရင်ကျွန်တော်အတင်းတော်ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ music byte နေနဲ့ကျွန်တော်မတတ်တော်လဲပဲကျွန်တော်နိုင်တဲ့ဘက်ကနေပြီးတော့မှဘုရားအတွက်ကျွန်တော်တို့ပါဝင်နေပါဝင်ပြီးတော့မှကျွန်တော်တို့ဆက်ကတ်တယ်။လို့တဲ့ခါမှာဘုရားရဲ့ကောင်းကြီးမင်္ဂလာကတကယ်ပဲကျွန်တော်တို့မိသားစုပေါ်မှာတကယ်စီစဉ်လာတယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်ပြောချင်တဲ့အရာကဘာလဲဆိုတော့ဒီနေ့ကျွန်တော်ကိုးကွယ်တဲ့ဘုရားကချင်းဘုရားမဟုတ်ပါဘူး။နိုင်ငံခြားဘုရားမဟုတ်ပါဘူး။ဒီနေ့လူတိုင်းတစ်ပါးသားတွေရဲ့ဘုရားမဟုတ်ပါဘူး။ဒီနေ့ယေရှုခရစ်တော်ကလောကောက်လာတဲ့အခါမှာလူသားအလုံးကြီးအပြစ်ကိုကယ်ချွတ်မြတ်သူဖြစ်တော့ကြောင့်သူ့နာမည်ကိုယေရှုလို့ပေးရမှာ။ဆိုတဲ့အတွက်ကြောင့်လူသားအလုံးထဲမှာကျွန်တော်တို့ဗမာလူမျိုးတွေလည်းပါတယ်၊ချင်းလူမျိုးတွေလည်းပါတယ်၊ဒီနေ့ကရင်လူမျိုးတွေလည်းပါတယ်၊ဒီအနောက်နိုင်ငံသားတွေလည်းပါတယ်၊အရှေ့တိုင်းသားတွေလည်းပါတယ်။အလုံးကိုဒီနေ့ဒါကြောင့်မို့လူသားအလုံးကြီးအပြစ်မှကယ်ချွတ်မြတ်သူကယေရှုပဲ။လူဆိုတာကျွန်တော်တို့ကိုယ်ခန္ဓာမှာကြည့်တဲ့အခါမှာခန္ဓာစိတ်ဝိညာဉ်သုံးပါရှိတယ်ခန္ဓာဒီနေ့ကိုခန္ဓာကပုပ်ပြက်တဲ့ခန္ဓာဖြစ်တဲ့တော့တစ်ချိန်မှာကျွန်တော်မြေကြီးကိုပဲသွားမယ်ဒီနေ့ပုပ်ပြက်သွားမယ်ဒီနေ့အထဲမှာရှိတာကကျွန်တော်လူမှာတန်ဖို့ရှိတာကအထဲကဝိညာဉ်ဖြစ်တယ်ဒီဝိညာဉ်ကဘယ်သွားမလဲဘယ်သွားမလဲဒီနေ့ကျွန်တော်တို့ကိုခန္ဓာတွေကနေဒီဝိညာဉ်ထွက်သွားရင်ဘယ်သွားမလဲဒီနေ့သွားဖို့လမ်းကနှစ်လမ်းပဲရှိတာဖြစ်တယ်ဒီနေ့ထာဝရကောင်းကင်နိုင်ငံထာဝရငရဲဒီနေ့အထီးကအရာကိုပိုင်းဖြတ်ပေးနိုင်တာကဘာလဲဆိုရင်ထာဝရဘုရားသခင်ပဲဒီနေ့ထာဝရအသက်ရှင်တဲ့ဒီနေ့ကျွန်တော်တို့ရဲ့ဝိညာဉ်ကဘယ်ကိုသွားမလဲဆိုရင်ထာဝရပူပြင်းမဲ့ငရဲမီးအိုင်နဲ့ထာဝရအေဂျင့်နဲ့ဘုရားသခင်ရဲ့နိုင်ငံတော်ကောင်းကင်နိုင်ငံဒီအရာကိုဆုံးဖြတ်ပေးနိုင်တာကကျွန်တော်တို့ရဲ့ကြိုးစားမှုကျွန်တော်တို့ရဲ့ကြင်ကြံမှုကျွန်တော်တို့ရဲ့ကောင်းမှုကုသိုလ်တွေအားဖြင့်ကျွန်တော်တို့တွားလို့မရပါဘူးအဲ့ဒါကဘာအားဖြင့်မရလဲဆိုတော့ထာဝရဘုရားသခင်အားဖြင့်မရတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်အနေနဲ့တတိခံကျင်ပါတယ်ဒီကြောင့်ကြားနာရမယ့်သူတွေရောက်တိုင်းပေါ်မှာလည်းဒီနေ့ထိုဘုရားသခင်နဲ့ယုံကြည်ကိုးစားခြင်းအားဖြင့်ကျွန်တော်တို့ဘဝအတ္တတာမှာတကယ်ပဲအံ့ဩဖွယ်ရသောအမှုရာလေးကိုနေ့ရက်ဆက်တိုင်းပေါ်မှာဘုရားကပြုပေးဦးမှာဆိုတဲ့အကြောင်းကိုကျွန်တော်အနေနဲ့တတိခံကျင်ပါတယ်အရောက်တိုင်းပေါ်မှာဖျားရှင်အထူးကောင်းချီးပေးပါစေ။